ဒီနေ့ကတော့ဖြိုကရေပွဲလေးနဲ့တင်မောတီတောင်းလေးကိုရောပြီးတော့ထောင်းဆမှုပေါ့နော်ဖြိုဘလော့လေးအဆုံးထိကြည့်ပေးကြပါအောင်ရှင်အားလုံးပဲမင်္ဂလာပါဖြိုရဲ့ page ကနေပြန်လဲကြိုဆိုလိုက်ပါရယ်အဖြိုကတော့ဖြိုရဲ့ food တွေအရန်လွမ်းနေတာပေါ့နော်ဖြိုကိုလွမ်းတဲ့လူရောရှိရလားမသိဘူးအခုဒီရက်ပိုင်းထဲမှာဖြိုရေကြီးနေတော့အလွယ်တကူလေးလှုပ်ရှားထားတဲ့ရေပွဲတင်မောတီတောင်းလေးကိုပဲဖြိုတင်ဆက်ပေးလိုက်ပါရယ်အခုတော့ကျိုးရေပွဲတင်မောတီတောင်းလို့ဖို့အတွက်ငရုတ်တီနဲ့ကျသွန်ကြီးလေးတွေကိုထောင်းလိုက်တာပါပြောလို့ရှိရင်တော့အရသာအတွက်ကကြတော့ထညာခဲလေးတစ်လုံးထည့်လိုက်တယ်ပြီးွားရင်ငံပြာရည်လေးထည့်ပါမယ်ငံပြာရည်လေးထည့်ပြီးရင်တော့အထောင်းရည်လေးကိုထည့်ပါတယ်ဒီအထောင်းရည်တွေကခဏခဏမေးကြရသေးတာကျိုးမှဆိုင်တော်တော်များများမှဝယ်လို့ရတယ်ရိုးရအထောင်းရည်ဆိုလို့ရှိရင်ရှိတယ်နော်ပြီးရင်တံပြာရည်လေးနှစ်ထည့်ပါမယ်တမယာရည်လေးညှစ်ပြောလို့ရှိရင်တော့သူ့ကိုသူ့ကိုနှံ့အောင်လို့ထပ်ပြီးနည်းနည်းထောင်းပေးပါမယ်။ကဲအဲ့ဒီမှာအရသာလေးတွေမြည်ကြည့်လို့အဆင်ပြေပြီဆိုတာနဲ့သူကခန်းကျင်လေးထည့်ပြလိုက်ပါမယ်။ပြီးရင်တော့တင်မောတီလေးထည့်ပါမယ်။တင်မောတီလေးနှံ့သွားပြီဆိုလို့ရှိရင်တော့အရသာမြည်ကြည့်ပြီးတာနဲ့ဖြိုးကိုပြုတ်ထားတဲ့ရေပွဲလေးကိုထည့်လိုက်ပါတယ်။အခုဒီမှာကကြတော့ဖြိုးကထညာခဲကိုတစ်လုံးမင်းသုံးလာတာဆိုတော့အချိုနည်းနည်းပေါ့မှာပေါ့နော်ရေပွဲရဲ့အချိုထက်လေးကိုယူမှာဖြစ်တဲ့အတွက်ကြောင့်လို့အချိုတော့နည်းနည်းပေါ့တာပေါ့နော်အကယ်၍အချိုလေးလေးကြိုက်တဲ့ဆိုရင်တခြားလေးထပ်ထည့်လို့လည်းရတယ်နော်ဒါပြီးတော့တစ်ထောင်းရပါပါပြီနောက်ထပ်အထောင်းလေးထပ်ပြီးထောင်းလိုက်ပါဦးမယ်တော့ပေးခိုင်းရဲ့ဒီမော်ဒီဘတ်တမော်ဒီလုံးရရပါတယ်ပေါ့နော်ဆက်လို့ဆက်ရတော့အများကြီးလုံးလာတာမှာပလေးနဲ့ဒီစားမှုဆိုပလေးတွေ့နေနေလာပြီးတော့ပို့ခိုင်းနေစားလိုက်တော့ပို့ခိုင်းတော့ကြာကိုယ်ရဒီဘွားရရဟိုဒီနဲ့နဲ့ပန်းပြုတ်လာဆိုအီးအီးလေးပဲကောင်းဘာလဲ။ဘာမနာကလေးလိုက်စားမယ်ဗောတလုံးလုံးထောင်းတယ်ဗောတလုံးနဲ့ခုနကရောက်လာပြီအခုထောင်းလိုက်ပြီးတော့မရှိကြတော့ဘူးခဲသွားကြမယ်ဟာအဆက်ပြေဘောဥပ္ပေရေဘဲတင်းကြောင်းမပါဘူး။ဒီကြရမလား။ရေဘဲအဆင်လေး။မှန်။ဒီရဆုံး
องซะสาวยังกาวมาเยอะไรแบบมันมาช่วยเลยสอบเดี๋ยวช่วยได้แบบเอาไหมแล้วเพื่อใจเพื่อพาเล่นเพื่อพาเล่นสาวแบบเหมือนสาวมีชีวิตยาวมาก